အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာဖက်စာတဲရော်ဘီဟောစန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောစန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို subscribe နဲ့ရတယ်ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်တင်မြတ်ဟောစန်မြတ်အမြဲကြည့်ရှုနားဆင်နိုင်ရန်အတွက်လည်း like and share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မေပြချစ်ပြန်ပေါင်းစေချမ်းသာခြင်းကိုယ်ကျေးဇူးချင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးရောဆရာကဲကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ကျော်စင်းဖန်ရဲ့မိတ်ဆွေတို့အတွက်တပတ်စာပေးတယ်စတင်ပြီးတော့မှာဖြစ်ပါတယ်တဲ့နေလေသားသမီးတွေရဲ့ယင်ထဲမှာချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးမေတ္တာစေမေတ္တာမှမဟုတ်ဘူးကို့အပေါ်ကိုတကယ်မချစ်ဘူးငါ့ကိုပြဿနာရှာတယ်အဲ့ဒါလိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတဲ့အပြင်လုပ်ငန်းကိန်းကန်းတွေနဲ့ပတ်သက်ပြီးအဆင်မပြေမှုတွေကြုံတွေ့ရတာအကြောင်းတွေနောက်တစ်ခုကအမှုခင်းပြဿနာတွေနဲ့ပတ်သက်လို့ရှိရင်ဒီချိန်မှာယင်တမမနဲ့စိတ်ပူပင်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒါလိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျိုးလေဒေါက်တာရီမန်းချက်ကတော့အားလုံးနဲ့ချစ်ခင်ဖို့နောက်တစ်ခုကမျက်နာပွင့်လန်းဖို့အဲ့လိုဟာမျိုးလူချစ်သူတွေပေါ်များအောင်နေဖို့ထိုင်ဖို့ပြောဖို့ဆိုဖို့လှုပ်ဖို့ကြိုက်ဖို့တွေကိုဒါအခုကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါတယ်မမျောလင်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့အဝေးတနေရာကတင်းကောင်းဆက်သွယ်ကောင်းတွေရရှိတာမျိုးတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့မိသားစုကိုမတိုင်မြင်မဲ့လှုပ်တဲ့ကိစ္စတွေကြောင့်ကိုယ်မှာစိတ်ဆင်းရဲတာမျိုးဖြစ်တတ်တဲ့အပြင်ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံတွေ့ရတဲ့အတွက်ကြောင့်ပူပြီးတော့စိတ်ညစ်စရာကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တဲ့ငွေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့အိမ်နီးနားချင်းကြောင့်အဆင်မပြေပေမဲ့အဝေးတနေရာကအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးအဲ့တော့စိတ်ချမ်းသာစရာတွေကြုံတွေ့ရလိမ့်မယ်ချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့အကြောင်းအရာတွေကလည်းနီးစပ်မှုကြောင့်တန်ရောစင်တိုးတဲ့ပုံစံမျိုးတွေဖြစ်တတ်ပါတယ်ဝင်ဝင်နဲ့ပတ်သက်လို့ကတော့ကိုယ်ကိုယ်တိုင်ကြိုးစားစရာဘလို့ပဲနဲ့အဲ့တော့ဘဝမှာအောင်မြင်မှုတွေရလိမ့်မယ်လို့အခွင့်အရေးကောင်းတွေရရှိမယ်လို့ပြထားပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကြောင့်ဘဝမှာအဆက်ဆက်ရရအဆင်ပြေမှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်ကိုနားလည်ခြင်းခွင့်လွှတ်ခြင်းနဲ့သိခံခြင်းနဲ့အဲ့ဒါလည်းရှေ့ဆက်လိုက်ပါအဲ့ဒါဆိုလို့ရှင်တော့မိတ်ဆွေရဲ့အိမ်တော်ကြီးလည်းတာရမယ်ခက်ငွေနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကိုယ့်ရဲ့အိမ်တော်ဘက်ကိုအကြောင်းပြုပြီးတော့ပြန်ပြီးတော့ငွေကုန်ချေချာများတာမျိုးတွေကြုံတွေ့ရပါလိမ့်မယ်ဓိဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ရေခွက်တွေထားတဲ့နားမှာရှာကြည့်ပါအဲ့တော့ရေခွက်တွေထားတဲ့နားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရားတွေ့ရပါလိမ့်မယ်ကြင်ညာတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့အဖြူရောင်ပန်းပွင့်များကိုအလှပန်းဟုဆင်ခြင်းအပြင်ကို့အတွက်အညံ့တွေအားလုံးပြပြမယ်လက်လာပါပွင့်လန်းကောင်းမွန်သွားပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တနင်္လာသားသမီးတွေရဲ့ယင်ထဲမှာမလုတ်ချင်တဲ့အလုပ်တွေကိုအတင်းအဓမ္မခိုင်းစေမှုကြောင့်စိတ်ညစ်ရတာမျိုးအဲ့တော့ကို့စားချင်တာတမျိုးစားခွင့်ရတာတမျိုးအဲ့လိုဟာမျိုးကြောင့်စိတ်ညစ်ရတာမျိုးတွေဖြစ်တတ်ပါတယ်မျောလင်းတောက်တာရီမန်းချက်ကတော့ကို့ရဲ့မိသားစုဘာသာချမ်းမြေပွဲပျော်ရွှင်စရာကောင်းတဲ့မိသားစုဖြစ်ဖို့ဝင်ငွေကောင်းနေတဲ့ဘဝမှာရက်ပေါင်းများစွာလပေါင်းများစွာနှစ်ပေါင်းများစွာရက်တည်နိုင်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါလေမမျောလင်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့လူတွေအထင်ကြီးလေးစားစရာကောင်းလောက်အောင်ပဲဘဝမှာကြီးကြီးမားမားအောင်မြင်မှုရရှိပါလိမ့်မယ်အဲ့တော့မိသားစုနဲ့တိုင်ပင်ပြီးတော့လုပ်တဲ့ကိစ္စတွေကကိုယ့်အတွက်အသီးသီးသားသားထူးခြားကောင်းမွန်တာမျိုးကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုယ့်ရဲ့မိသားစုစီးပွားရေးကြမယ်တပွဲတပြားစီဖြစ်တဲ့ကိစ္စစီးစီးလုံးလုံးကြီးကြီးနာနာမရှိတဲ့ကိစ္စတွေကြောင့်စိတ်ညစ်ပူပင်မှုတွေဖြစ်တတ်ပါလေငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့အဝေးတနေရာကိုထွက်ပြီးအလုပ်တွေလုပ်ခြင်းနဲ့ကြိုးစားခြင်းနဲ့အဲ့ဒီအတွက်ကြောင့်ကို့မှာစိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်အဲ့တော့ဇွဲရှိရှိကြိုးစားပါကို့အတွက်အောင်မြင်အောင်လုပ်မှာပဲအကျိုးရှိတာလုပ်မှာပဲရရဲဝင်းဝင်းလုပ်ပါဝင်ငွေနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာနောင်ရေးအတွက်ဝင်ငွေကောင်းတွေရမယ်အလုပ်တွေဒီချိန်မှာအစတင်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအဝေးတနေရာကိုအကြောင်းပြုပြီးတော့ရင်ခုန်တန်းနေမြန်လာတာမျိုးဖြစ်တတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးမကြေမချမ်းဒေါသထွက်စရာတွေကြုံမယ်ကလေးစားချေခြင်းနဲ့စိတ်တွေခွင့်မလွတ်နိုင်တဲ့အကြောင်းအရာတွေကြောင့်အဲ့တော့တဦးနဲ့တဦးပြဿနာရှည်ကြတာမျိုးကြုံတွေ့ရတတ်တယ်အဲ့တော့အမုန်းပေါ်အမုန်းဆင့်ပြီးတော့မုန်းမီးလေးတွေပွာလာတာမျိုးတွေကြုံတွေ့ရတတ်တယ်အမုန်းပေါ်အမုန်းဆင့်မှာတော့သွားပြီပေါ့နော်ကဲအဲ့ဒါတွေထားတော့ခွက်ငွေနဲ့ပတ်သက်လို့ကတော့ပြဿနာတစ်စုံတရာကိုအကြောင်းပြုပြီးတော့ထွက်တဲ့ငွေမျိုးတွေနဲ့ကြုံရတတ်တယ်ဖြစ်တတ်တယ်ဗျဓိဝသနာပါလို့ထီလို့ခြင်းနဲ့မိတ်ဆွေတွေကတော့ကျောက်စလစ်ခဲလေးတွေကျောက်တုံးလေးတွေရှိတဲ့နားမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရားတွေ့ရပါလိမ့်မယ်ဟုတ်ကဲ့ရှယ်ထားပေးတယ်တဲ့ကျေးဇူးအများကြီးအများကြီးတင်ပါတယ်
ทีวัฒนาปาลุทีโตเจนะเมษุยดิก็จ๊อกสลิกเคเรดิชื่อเนี่ยนามาชาจิบาไอ้เนี่ยมาเมษุยด้วยอโจบี้ดอกระดาษส่งเตียตุยาบาเลยมั้ยญาณาริปิปอบีกาวจูชันดายาชีโบด้วยก็รอมีดาสุไลดีแต่กาวในเนียโกขยี้ถั่วชินตวาลาปีจินอะตโลหามูรีลุบไลมั้ยโซโลชินเนาะโกด้วยกันซาตากาวบาเลยมั้ยเออแล้วอัญเนี่ยอารมณ์เนี่ยปีเปี่ยวปีติติตาตาทุทุจาจาโตแตปียงไลหมู่ดิจงตุยาบาเลยมั้ยเด้อเปียแกกูเสร็จแล้วพี่รออิงกาตามีเมียด้วยအဲ့တော့အင်္ဂါသားသမီးတွေရဲ့ယင်ထဲမှာဘာတွေဖြစ်ပေါ်နေလဲဆိုလို့ရှိရင်အဝေးတနေရာကိုအကြောင်းပြုပြီးတော့တတိယစိတ်တွေယင်ခုန်တန်းတွေအဲ့ဒီမှာပဲအဆုံးသတ်ခြင်းတယ်နီးတဲ့နေရာမှာကိုယ့်ရဲ့ယင်ခုန်တန်းမမြန်ပဲနဲ့အဝေးမှာပဲတာကျင်တာပေါ့နော်ကိုယ့်ရဲ့လာမီးရအဲ့အဲ့လိုဟာမျိုးအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလဲတောင်းတရည်မှန်းချက်ကတော့ပင်မန်းရင်ပင်မန်းပါစေခက်ခဲရင်ခက်ခဲပါစေကြကြနနာကြိုးစားမယ်ဆိုတဲ့စိတ်တွေနဲ့ဒါရှေ့ဆက်ဖို့ကိုမျှော်လင့်တောင်းတနေပါလေမမျှော်လင့်မဲဘယ်လိုမှမကြုံလဲဆိုတော့ကိုယ့်ရဲ့မျှော်လင့်ချက်ရည်မှန်းချက်တွေရင်းရိုင်တိမ်းဆောင်လွဲချော်တာမျိုးတွေကြုံတွေ့ရတတ်တယ်စိတ်ညစ်စရာအနေနဲ့ကတော့ကို့ဒုက္ခပေးခဲ့တဲ့သူကိုကြက်စားချေချင်တယ်အဲ့ဒီအတွက်ကြောင့်စိတ်အယက်ညစ်တာတာမျိုးဖြစ်တတ်ပါလေငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာကိုတိကျင်တဲ့ကိစ္စကိုလေ့လာမယ်စုံစမ်းမယ်ဆိုတဲ့အတွက်ကြောင့်အလိုမကျမှုတွေများနေတတ်တယ်ဝင်ငွေနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာအလိမ်ညာတွေခံရတတ်တယ်ဝင်ငွေကောင်းတွေကနေပြီးတော့သူကရုပ်တရက်ပြောင်းလဲပြီးတော့အစိုးဘက်ကိုဥတီသွားတာမျိုးဖြစ်တတ်တယ်အင်္ဂါသားသမီးတွေကတော့ဒီကာလအတွင်းမှာအတော်ကိုညံ့နေတယ်လို့ပြထားပါတယ်ကဲအိမ်ောင်ရှင်အင်္ဂါသားသမီးတို့မှာဆိုလို့ရှိရင်တော့အိမ်အောင်ရေးနဲ့ပတ်သက်ပြီးตายရမယ်ရေရှည်အတွက်ကံကောင်းခြင်းတွေဖြစ်လာလိမ့်မယ်ခွက်ငွေနဲ့ပတ်သက်လို့ကတော့ကိုယ့်ရဲ့မိသားစုအတွက်ရေရှည်အတွက်အဲ့လိုဟာမျိုးကြောင့်ထွက်တယ်ဆိုတော့ငွေမျိုးတွေနဲ့ကြုံတွေ့ရပါလိမ့်မယ်ဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကိုမချစ်မချမ်းဖြစ်ခဲ့ရတော့ကိုတန်ရောစဉ်ကြီးမားခဲ့တော့သူတူတူယောက်ကအမိနာမကိုအတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတစ်ရာဖြစ်သွားပါလိမ့်မယ်ညံလာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့ကတော့ကိုအိမ်ထဲမှာရှိတော့လမ်းဘေးမှာရှိတော့စူးညောင်ခလုတ်အမိုက်တရိုက်များကိုလှဲချင်းချင်းအားဖြင့်အညံ့တွေအားလုံးပြေပြောက်ကောင်းကွန်သွားပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့ဗုဒ္ဓဘုရားသားသမီးများအတွက်ဗုဒ္ဓဘုရားသားသမီးတွေရဲ့ယင်ထဲမှာလုပ်ငန်းတစ်ခုခုလုပ်ဖို့ဒီချိန်ကနေစတင်ပြီးတော့ကြာကြာနာနာအကောင့်တွေပေါ်ဖို့အဲ့လိုအကြောင်းအရာနဲ့ပတ်သက်ပြီးဇွဲလုံးလာဝရိယနဲ့ရှေ့ဆက်မယ်မလုပ်လုပ်ဖြစ်အောင်ကြိုးစားမယ်ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စနှလုံးသားကြီးရတယ်နဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိနှလုံးသားမိမိရက်ဆက်စာစရေးပြခြင်းနဲ့မလုံတင်တာမလုံဘူးအချက်ကွဲမယ်ဟာမလုံဘူးဒုံသိက်ကကြားမယ်ဟာမလုံဘူးမချစ်တင်တာမလုံတင်တာကိုငါကငါတားနိုင်အောင်စူးစမ်းမယ်ဆိုတော့အဲ့ဒါလို့အချိန်မီပရိအုပ်မိတာမျိုးဖြစ်တတ်ပါတယ်အုပ်တာတော့အုပ်ပါဗျာကျွန်တော်တို့ဟိုမှာ platform ကြီးကျော်ပြီးတော့ဖက်နှက်ဆိုင်တဲ့တော့ဝင်မသွားနဲ့နော်ပရိအုပ်တာအရှိန်လုံသွားတယ်ကဲအဲ့ဒါတွေထားတော့အခုမမျော်လင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့မိမနောက်ဆက်ယောက်ျားနောက်ဆက်ကြုံတွေ့ရတတ်တယ်နောက်ရှက်မှာတော့တပြုံတစ်ခေါင်းကြီးပဲအဲ့ဒီအတွက်ကြောင့်အဲ့တပြုံတစ်ခေါင်းကြီးကနေဝေးအောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်တော့တန်ပေါ်မှာမိတင်ထောအဲ့ဒါဆိုလို့ရှိရင်တော့ဗုဒ္ဓဘုရားသမီးတွေအခုကြုံတွေ့ရမယ်အနောက်ရှက်စိတ်ညစ်စရာစာချုပ်စာတမ်းမြေကိစ္စစသည်အားဖြင့်အဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးအကောင့်ဘက်ကိုပြောင်းသွားပါလိမ့်မယ်စိတ်ညစ်စရာနောက်ထပ်ဘာတွေရှိသေးလဲဆိုလို့ရှိရင်ခကြီးသွားလာဖို့ကိစ္စအတွက်ကြောင့်စိတ်ညစ်ရတယ်ငယ်ငယ်လေးနေလိုက်ပါဦးမကြခင်မှာသွားရမှာပေါ့စိတ်မညစ်ပါနဲ့နော်ကဲငယ်ဝယ်တဲ့ဗုဒ္ဓဘုရားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှိရင်တော့ကံကောင်းခြင်းတွေကြုံရမယ်အဲ့တော့ကိုယ့်ရဲ့ဘဝမှာဘာလိုချင်တာလဲလိုချင်တာဘာဖြစ်ချင်တာလဲဖြစ်ချင်တာကိုတန်တားလိုက်လိုချင်တာကိုတန်တားလိုက်အားလုံးရရှိလာပါလိမ့်မယ်မမျော်လင့်တဲ့စီကရုပ်တရက်ကံကောင်းခြင်းတွေကြုံတွေ့ရပါလိမ့်မယ်ဝင်ငွေနဲ့ပတ်သက်လို့ကတော့ကိုယ့်ရဲ့ဘဝမှာကိုလိုချင်တာတွေဝယ်နိုင်သည့်အထိဝင်ငွေကောင်းတွေရရှိပါလိမ့်မယ်ဗျာအိမ်ဆောင်ရေးကန်စာတာမှာဆိုလို့ရှင်တော့မပြောပါတော့တဲ့စိတ်အနှောက်အယှက်ဖြစ်စရာလေးတွေကိုဖွင့်ပြောရင်ကောင်းမလားမျိုးသိထားရင်ကောင်းမလားအာငါမျိုးသိမထားနိုင်ဘူးပြောဖို့ပြောမှဖြစ်မယ်ငါကောက်စရာရှိတာကောက်လိုက်မှကိုဖြစ်မယ်ဆိုတော့အတွေ့အကြုံကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်တယ်။ကောက်စရာရှိလဲမကောက်ပါနဲ့မျိုးသိစရာရှိတာကိုဆက်ပြီးမျိုးသိပါ။တူးနဲ့တူးချစ်မဲ့စကားပဲပြောပါမုန်းမဲ့စကားမပြောပါနဲ့နော်။အဲအဲ့ဒါဆိုလို့ရှင်တော့အားလုံးအဆင်ပြေသွားပါလိမ့်မယ်။ခွက်ငွေနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာမထွက်တင်မဲ့ထွက်ရတဲ့ငွေကြေးတွေကြောင့်အကုန်ကြမှုတွေများတတ်တယ်။အဲ့တော့လူလိန်ခံရတာလောင်းကစားကြောင့်ကုန်တာအဲအဲ့တလို့ဟာမျိုးတွေကြောင့်ဆုံးဖြတ်ချက်မှားတယ်ဆိုတဲ့အတွက်ကြောင့်ခွက်ငွေတွေကုန်ကြစိတ်တွေအဲ့ဒါအဲ့တလို့ဟာမျိုးတွေနဲ့ကြုံတွေ့ရလိမ့်မယ်။ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့လူတွေများများဝိုင်းဖွဲ့ပြီးတော့ထိုင်လေထိုင်တာရှိတော့နေရာမျိုးမှာရှာကြည့်ပါအဲ့နေရာမှာမိတ်ဆွေတို့အချိုးပြီးတော့ကနန်းတစုံတရာမြင်ရပါလိမ့်မယ်တွေ့ရပါလိမ့်မယ်ခဲညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရတဲ့အနေနဲ့ကတော့ပေါင်မုံကိုထောပတ်တုံမယ်တကြမထဲနဲ့အဲ့ဒါကိုယ်တိုင်နဲ့စားမယ်မျက်စွာဖျားမှလည်းလူမယ်အဲ့ဒီတိုင်လေးလုပ်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့ကံကောင်းပြီးရင်ကောင်းခြင်းအညံ့တွေအားလုံးပြပြောက်ကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ဘုရားဟူသားသမီးတွေကိုဒီမှာပဲညီကောင်ချုပ်ပြရစီအခုဆက်လက်ပြီးတော့ကြာသာလေးသားသမီးများအတွက်ကဲကြာသာလေးသားသမီးအားလုံးမင်္ဂလာပါကြာသာလေးသားသမီးတွေရဲ့ယင်ထဲမှာအမားတွေအကုသူတွေမရှိအောင်ကိုယ့်ကိုယ်ကိုအဖြူတယ်လေးဖြစ်အောင်နေမယ်အဲ့တော့အထီးကျန်ရင်ကြံပါစေငါတယောက်တည်းနေတတ်အောင်နေမယ်ဆိုတော့ဖြတ်တန်းမယ်ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေပါလေမျောလင်းတောင်းတရည်မှန်းချက်ကတော့ဘဝနောင်ရေးအတွက်မသေးချမရေရာစတော်ဝါဖြစ်မှာကြောက်တယ်ကိုယ်ွယ်မှုပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ကိစ္စတွေကြက်ကြနနညံလင်းပွင့်ဖို့
ဘာဆိုတာသိအောင်လုပ်ဖို့အဲ့လိုဟာမျိုးတွေကိုဒါကိုယ့်ရဲ့ယင်ထဲမှာကြာကြာနာနာအကောင့်တွေဖော်ဖို့သိအောင်လုပ်ဖို့ကိုမျှော်လင့်တောင်းတနေပါတယ်မမျှော်လင့်ပဲဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့မမျှော်လင့်တဲ့စီကနေငွေချေးကံကောင်းခြင်းအဲ့လိုဟာမျိုးအောင်မြင်မှုတွေရုပ်တရက်ရရှိတာမျိုးကံကောင်းတာမျိုးကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့နောက်ထပ်ဘာတွေရှိသေးလဲဆိုလို့ရှင်တော့နောက်တစ်ကြိမ်အနောက်ရှက်ကြုံမှာကိုတွေးပြီးစိုးရိမ်နေတယ်ပူပန်နေတယ်ဘာမှမလာတော့ဘူးမပူတော့နဲ့နော်အဲ့တော့အနောက်ရှက်တွေလည်းအားလုံးကင်းသွားပါလိမ့်မယ်။ကဲငယ်ရွယ်တဲ့ကြာသာပတိသားသမီးတွေကန်စာတာမှာဆိုလို့ရှင်တော့ညအတိုင်းစိတ်ဆင်းရဲစရာတွေကြံဖန်ပြီးတော့အကြောင်းတွေဖန်လာတတ်တယ်။အဲ့တော့ညအတိုင်းစိတ်ဆင်းရဲရတယ်ဆိုတော့နှိမ့်ကမဲ့အိတ်ပေါ့ညဘက်ကြမိတ်တော့လည်းအဲ့တလို့ဟာမို့လောက်ပါလား။အဲ့ဒါဆိုမကောင်းဘူးလား။အလကားပြောတာပါအိတ်ချင်းတိုင်အိတ်ရမှာပေါ့။အဲ့ဒီအတွက်ကြောင့်ဘယ်လိုလုပ်ရမလဲဆိုလို့ရှင်ခွေးများကိုအစာအာဟာရကျွေးမွေးခြင်းအားဖြင့်တိရစ္ဆာန်လေးတွေကိုချစ်ခင်တဲ့စိတ်နဲ့ကြည့်လိုက်မယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာကံကောင်းခြင်းတွေဖြစ်သွားပါလိမ့်မယ်။ဝင်ဝင်နဲ့ပတ်သက်လို့ကတော့ကုမိသားစုအတွက်ကြောင့်ပဲကို့မှာဝင်မဲ့လက်တွေပိတ်သွားတာမျိုးကြုံပေးရတတ်တယ်ကဲအိမ်အောင်ရှင်ဂျာတာပလေးသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ကြီးပွားချမ်းသာမှုအခွင့်အရေးကောင်းတွေဒီကာလအတွင်းမှာစတင်တွေ့ရပါလိမ့်မယ်အဲ့တော့အရင်တော့ကမအောင်မြင်ခဲ့တာတွေအရင်တော့ကဖြစ်ခဲ့တဲ့အကြောင်းအရာတွေကိုအားလုံးမေးလိုက်ပါအဲ့တော့ထက်ခါထက်ခါကို့ရဲ့အိမ်အောင်ဘက်ကိုနှုတ်နှစာမလုပ်ပါနဲ့အဲ့ဒါဆိုရင်အားလုံးအဆင်ပြေသွားပါလိမ့်မယ်ခွင့်လွတ်တဲ့စိတ်ထားနဲ့ကြည့်လိုက်စမ်းပါချစ်တဲ့စိတ်နဲ့ကြည့်လိုက်စမ်းပါအရာအားလုံးတာယာအေးချမ်းသွားပါလိမ့်မယ်ကဲထွက်ဝင်တဲ့ပတ်သက်လို့ကတော့ရေရှည်အတွက်စီမံကိန်းအတွက်စသည်အားဖြင့်ရေရှည်အတွက်ကံကောင်းဖို့အတွက်ဒီကာလအတွင်းမှာရင်းနှီးမြှုပ်နှံရတဲ့အတွက်ကြောင့်ထွက်ရတာမျိုးကြုံတွေ့ရတတ်တယ်။ကြိုတင်ပြီးတော့ပြင်ဆင်တဲ့အတွက်ကြောင့်ထွက်ရတာမျိုးကြုံတွေ့ရပါလိမ့်မယ်။ဓိဝသနာပါလို့ထီလို့ခြင်းတဲ့မိတ်ဆွေတွေကတော့ကိုဝင်ဆောင်တွေနားမှာရှာကြည့်ပါ။သို့မဟုတ်စီပလင်းတွေထားတဲ့နားမှာရှာကြည့်ပါ။အဲ့ဒီနားမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစုံတွေရတွေ့ရပါလိမ့်မယ်ဗျာ။ကဲညံတာလေးပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အိမ်ရဲ့ဝရန်တာပဲဖြစ်ဖြစ်ခြံစည်းရိုးပဲဖြစ်ဖြစ်အဲ့လိုနေရာမျိုးတွေကိုတန်ရှင်းရေးလုပ်ပါကိုရဲ့ကိုပိုင်တဲ့နေမြေလေးပေါ့နော်ကိုပိုင်တဲ့နေရာလေးရဲ့စီလေးအဲ့လိုနေရာမျိုးတွေကိုတန်ရှင်းရေးလုပ်ပါအဲ့တော့ပြောမယ်ဆိုလို့ရှိရင်တန်တန်ပြဲပြဲတက်တက်ရှင်းရှင်းအဲ့လိုဟာမျိုးမြင်လို့ကောင်းအောင်ကြည့်လို့ကောင်းအောင်အမိုက်တလိုက်တွေရှင်းမယ်ပင့်ကူအိမ်တွေရှင်းမယ်အဲ့လိုမျိုးတန်ရှင်းရေးလုပ်လိုက်ပါကိုအနီးနားပတ်ဝန်းကျင်ကိုတန်ရှင်းရေးလုပ်လိုက်မယ်ဆိုလို့ရှိရင်တော့လက်လာပါလဲပွင့်သွားမယ်တိတိတတ်တာကံတွေလည်းထူးခြားကောင်းမွန်သွားပါလိမ့်မယ်အဲ့ဒီဥစ္စာလုပ်ပြီးတာနဲ့ဘလို့ရမှန်းမသိဘူးအားလုံးအဆက်အစရာကံကောင်းတဲ့အထွေးခေါ်တွေဝင်လာမယ်ကံကောင်းခြင်းတွေစုပြုံရောက်လာပါလိမ့်မယ်လေဗျာကဲဂျာတာပလေးသားသမီးများဒီလောက်ပါပဲနောက်ထပ်တောက်ကြသားသမီးများအတွက်တောက်ကြသားသမီးတွေရဲ့ယင်ထဲမှာငါမှရှိသောပတ်စံကို့မှရှိသောဝင်ငွေထွက်ငွေစသည်အားဖြင့်အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးချိန်ဆပြီးတော့အလုပ်တစ်ခုလုပ်ဖို့အတွက်လုံးတယ်မလုံးတယ်စဉ်းစားရင်းနဲ့အချိန်ကုန်တာမျိုးဖြစ်တတ်ပါတယ်စိတ်ညစ်မျောလင်တောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းအကြံဉာဏ်ပေးတဲ့အတိုင်းပဲအလုပ်တွေလုပ်မယ်ကြိုးစားမယ်သူတို့ပြောတဲ့စကားလေးတွေအချိန်ချင်းခါခါနားထောင်မယ်ကိုနားထဲမှာမထွက်အောင်ယင်ထဲမှာရှိနေအောင်အဲ့ဒါလိုမျိုးကိန်းအောင်ပြီးတော့အလုပ်လုပ်မယ်ဆိုတဲ့စိတ်တွေဒါကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါလေမမျောလင်မဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှိရင်ငယ်ရွယ်တဲ့သူတွေကိုအကြောင်းပြုပြီးတော့ဘဝမှာအောင်မြင်မှုတိုးတက်မှုကြီးပွားချမ်းသာမှုတွေအခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့ဝင်သမျှငွေကြေးတွေအဖက်မတင်တဲ့အကြောင်းအရာတွေကြောင့်စိတ်ညစ်ရတာမျိုးအလဟတ်တ်ငွေကုန်ကြေးကြအထွက်များတဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးတွေဖြစ်တတ်ပါတယ်။ငယ်ရွယ်တဲ့တောက်ကြသားမီးများရဲ့ကန်စတာမှာစိတ်တက်ကြစရာတွေကြုံတွေ့ရတတ်တယ်။ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေစိုးရင်ပူပန်မှုတွေများနေတယ်။ကျန်းမာရေးညံ့ရင်ကောင်းသွားမယ်။ဘာမှမဘူးနဲ့စိတ်တက်ကြနေတာတွေရှိရင်အားလုံးကောင်းသွားမယ်။တက်ကြွလာလိမ့်မယ်။ကံကောင်းခြင်းတွေကြုံလာပါလိမ့်မယ်။အဲ့တော့ဒီကာလအတွင်းမှာကံဆိုးတာတွေနောက်ထပ်ဘယ်တော့မှမလာတော့ဘူးလို့နားလည်လိုက်ပါ။ခွင့်ဝင်ငွေနဲ့ပတ်သက်လို့ကတော့ဆုံးရှုံးမလို့ဖြစ်နေတဲ့မရတော့ဘူးထင်နေတဲ့ဝင်ဝေကောင်းတွေပြန်လဲပြီးတော့ပေါ်လာတတ်တယ်ရလာတတ်တယ်ဒါကတော့အခွင့်အရေးကောင်းတွေရရှိလာလိမ့်မယ်ပေါ့နော်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ဒီကာလအတွင်းမှာကန့်ဆိုးပြီးရင်ကန့်ဆိုးခြင်းဆိုတဲ့ဟာမျိုးဖြစ်တတ်တယ်ကိုချစ်ရတဲ့သူကကိုယ့်ကိုမယုံတာမျိုးတွေအဲ့ဒီအတွက်ကြောင့်ကိုမှယင်ထဲမှာခံစားရတာပေါ့ဘာနဲ့မှမတူဘူးကိုချစ်ရတဲ့သူကကိုယ့်အပေါ်မယုံကြည်ဘူးဆိုမှတော့ဘယ်မှပျော်ရွှင်စရာကောင်းတော့မှာလဲဗျာနော်ကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဆုံးဖြတ်ချက်တွေမှားတယ်ဆိုတဲ့အတွက်ကြောင့်တူးဖို့တူးအပြစ်တွေပုံချရင်းနဲ့အချိန်ကုန်တာပဲဖြစ်တတ်တယ်နင်းကြောင့်လို့ငါကြောင့်လို့အနင်းအမျိုးကြောင့်လို့ငါမျိုးကြောင့်လို့အဲ့ဒါလိုဟာမျိုးအကြောင်းအရာတွေဖြစ်တတ်တယ်အဲ့ဒါလိုဟာမျိုးအကြောင်းအရာတွေပေါ်လာပြီဆိုလို့ရှင်တော့အဲ့တော့မုံမြတ်တဲ့ပုံကိုတီလာသမားလေးရှိတဲ့ပုံကိုတွေကိုစားစရာတောက်စရာနဲ့ပတ်သက်ပြီးလှူဒန်းပြီးတော့အလိုရှိရာဆူတောင်းလိုက်အိမ်တော်ရေးသိမ့်မြတ်သွားပါလိမ့်မယ်ကဲထွက်ငွေနဲ့ပတ်သက်လို့ကတော့ဆုံးဖြတ်ချက်မှားလို့ငွေကုန်ချေးကြတယ်များတတ်တယ်ထီဝသနာပါလို့ထီရိုးခြင်းနဲ့မိတ်ဆွေတွေကတော့ဓာတ်တွေနားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစုံတွေရတွေ့ရပါလိမ့်မယ်။ကဲညံတာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အနီရောင်ပန်းပွင့်များကိုအလှပန်းကိုဆင်ခြင်းလှူဒန်းခြင်းနောက်ပြီးတော့ပန်းသီးများကိုမိတ်ဆွေပေါင်းသင်းကိုတွေ့ခြင်းကိုယ်တိုင်နဲ့စားခြင်းအဲ့ဒါလိုဟာမျိုးတွေလုပ်လိုက်ပါ။အဲ့ဒါဆိုလို့ရှင်တော့ဒီတစ်ပတ်တောက်ကြသားသမီးတွေအတွက်ကန်စတာညံ့နေအားလုံးပြပြပြီးတိတိတတ်တတ်လက်ရှင်ကန်ကောင်းသွားပါလိမ့်မယ်လို့ပြောရင်တောက်ကြသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီ။အခုဆက်လက်ပြီးတော့စနေသားသမီးများအတွက်
sân đi tắm đi yên em mát gong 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 sưng chia sẻ chân sưng mát lưu trời kia sưng hàm lưu sưng gong lê sưu đô chong yari yên em mát sưng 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 luôn mà mình biết được đấy, nó, rồi anh nói luôn nếu mà đi nhảy này bông nào nhiều đi, mà biết gì đấy, đi đi nhảy nhảy này, rồi chỉ sẽ bảo, ra rồi nó ăn luôn xem video bảo lại mà, bia nhà mà khăn này, giàu nhà mà khăn này, đi đi nhảy nhảy này, bảo về luôn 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 mà nó, ngủ ra rồi đi đi nhảy nhảy này ngủ mà, luôn này đi đi nhảy nhảy này luôn mà, đâu đã khỏe này đi đi nhảy nhảy này khỏe mà, bia nhà mà khăn này, ở đâu luôn hàm muốn chỉ sẽ bảo, ra rồi ăn luôn xem video bảo lại mà, mà nhiều lần mà bảo luôn hàm muốn chụp lại số lượng nó. Ai nhà thằng ấy cũng xây đám mà chả ra đi, lông ấy cái anh ấy cũng xây đám mà chả ra đi, phía đây đây, bảo vậy giờ đi mua nhà bắt đầu bị xây đám mà chả ra đi, phía đây đây, quên quên cái gì đó, đi cả là rồi mà cả thu bị thu nhân số đấy, quên cái gì này, giá gì vậy mày? Xây nhà gì này cả đó, lông ấy nó khu quên quên nó khu chọn xây nhà đấy, à con nó khu chọn xây nhà làm được phía đây đây, à rồi, tu ở đó nhà con này đấy, tao mới mua mà, lấy luôn mà mua, ở đây chọn xây nhà làm mà làm nhiều việc chết đấy, lâu ngày cái ngày tuổi, sống chết chết mà làm nhiều việc đấy, biết đâu là nó khu sinh nhật sinh nhật nó khu cháu, rồi đi cả là tuổi ba, cái nó khu gì sinh nhật đấy, chung đấy đấy bộ bia nó, nguyên nguyên bắt đầu luôn rồi đi cả là tuổi mà lâu ngày nó khu nguyên nguyên nó khu cháu bỏ bên mày lại bao lâu mà xem mà bị làm nhiều việc đấy bà đấy, anh nói xem mấy sinh nhật này cái đó, cô chia đấy, tôi sống sống mà cháu vui khỏe mà cháu xem mà bị đấy cháu nhà đi tất cả phía bộ đấy. Không người này bắt đầu luôn rồi, đi cả là rồi mà lên nhà khai này rồi cháu số phía trên này mà này số này rồi cháu cũng nhiều lên được luôn mà phía trên rồi cháu, đúng không? Người công chúng chắc không người đi nhà đại bà đấy. Thì qua từ nào bà lúc thì thôi, này mấy suy đi cả đó, hong nuôi này đó, mẹ nhện này đó, anh mà làm mà bà đó, anh này anh nào mà xả gì bà, anh này mà mấy suy rồi chú bị đâu cái này nó xong rồi, tôi ở bà lấy mẹ, cái nhà này bị giáo bị công chúng chán à, giá sĩ bộ giờ này này cả đó, nhà gì nhà đối mà mì đó, à u miếng bảo vậy, à rồi u này để đồ gì cô? Lát sau biết gì sao gì à sao đi à biết ở đâu đi nè, bạn bố cùng nhìn, anh lâu xí à sưu đông gì bà đi đi đó đó, cái thu đó bà lấy mà lục biểu hiện, cho nó là họ biểu mua đi mà bên đi công chỗ bà bị, cái cho nó mấy suy nghĩ à luôn, yêu đây yêu đây, xây chân nào trên cùi chân mà trên này bị zoom bị, lúc ấy xem nào bị zoom mà gì, cái đi lâu bà bên cho nó cho xây phải mấy phía bà đấy, cho nó mấy suy nghĩ à luôn chân nào cũng xây như bà gì, nó. Yeah.